Terang besi, emosi sih begian lihat mian tini hasil blog ye. Teri tu tiang kasih begian lihat kunyat he, na keku mian ceplot he tini ngot lanya. Kendera wadi time teri mabu, ida sulihana kaya li ngot lanya papre. Bocah asal sejani tersi prazo ye, sosu depani betu, kaya ke prakya kudu pe epasu heni betu. Premo upload tepe dua ini teuku duye pemeni di sese besi dovikunya. Di masa wimu dot maji upload teuku ye tiokia ro puna puna pemnya puni di premelu baca sikit. Bocah asal sejani tersi prazo ye sosu depani betu kaya ke prakya kudu pe epasu heni betu. พี่เมย์และเชลิสเซ่พี่เมย์ให้ไปดึงยาสินิลูน่าบอกชอบอาสาเพื่อนโซเดรีพี่กี่ยาเกี่ยเซปโรพยาจะอัปโหลดสุนยอร์รอนี่คุณยี่เกี่ยเฮโซเทนี่ผู้เอชิเซปโรนี่เนี่ยเธอเรียกพี่เมย์เปลี่ยนลานี่เต้ากุยอัตตาตัวตามไปบ้าตัวคุยเกี่ยจะให้ไปดึงยาสินิลูเย่อัปเจกัดดูเบลเนี่ยเป็นจับดีมากนะการจะรู้ยานี่เนี่ยสุยาเย่บอดาลูรอนี่เป็นยา แต่ถ้าเราพยายามอย่างเดียวไปเนี่ยเนี่ยอีกพวกเจ้าเจ้าทุกปีจะได้แต่ยังนะมุ่งเน้นไปในเชิงวิทยาศาสตร์นะในเชิงเรียนผู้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 เ
ပြရလီပြနာကျဖရဟိတ္ထာစုကောင်တီရဲ့ဟေလျထာနိကဖူအေရှိချက်ပလောနိမြထျဘေဥကနိကတူတေဥကအဘေကနာကိမကဖရခခုတူဖြစ်မနေဖူယေနျခုတေဘောဘေဟန်နိတူဒီတေကရောဟောရောကျွန်တော်ဒါတော့တော့ဝါကိုရှုပ်ချပါတယ်တကယ်လူကလူကြီးလူကောင်းဆန်တဲ့အစိုးရတစ်ဖက်အစိုးရတွေ့လူလုံးမဟုတ်ဘူးကျွန်တော်တို့ဘာကစစ်စမ်းညှိနှိုင်းမှုလမ်းကြောင်းကိုတွားဖို့ NRPC ကဒမရယောင်ကညှို့ချုပ်ကုစော်သေးကနေပြီးတော့မှထိတ်ဆက်ပြီးတော့မှသူကိုချစ်လာတဲ့ကိစ္စဖြစ်တယ်နောက်ပြီးတော့ဒီပုံမှာဆက်ပြီးတော့ညှိနှိုင်းကြမယ်ဆိုပြီးတော့ဒီမေလာခုနှစ်ရက်နေတော့လည်းကျွန်တော်တွေ့ကြတယ်တွေ့ပြီးတော့နှုတ်တဘောတူတူချက်ရှိတယ်ခြေရောက်ကိစ္စရှိပြောင်းရေးကိုဆက်ပြီးတော့ညှိနှိုင်းပါမယ်လို့ဝန်ကြီးချုပ်ကတည်းကပြောထားတယ်တော့ဒီပေးထားတဲ့လူကအခုကတိချက်တာပေါ့ဆိုတ
ော့ဒါကဒီမှာကလေးကစပြီးတော့တွဲနေပြီ။ဟောဒီပုံမှာတော့ဒီလောက်ရနေပတ်တယ်ပြီးတော့ဒါကတော့ကျွန်တော်ကတော့တော့ချုပ်ချတယ်။တကယ်လူကြီးလူကောင်းမဆန်တဲ့အစိုးရဖြစ်တယ်။ဝူကြီးချုပ်ပြောက်ဖြစ်တယ်ဆိုတော့ဒီမှာတိတိလေးပြောရလိမ့်မယ်။တဲ့ဘက်ဒီညပွဲရဲ့ဖြစ်မိထဟောဒါမေလက်ညွတ်ဆက်အခက်ညတခုရော်ဘီညာခဲဂိမ်းဝဇေပရိုပြချက်တကေရေဆော့ရှူတဖာနိပေဖရဲဆိုဟေခုအခါလေးရဲ့ကေမွေဖရခါခုဒူနီဒူညပူနိပေပါဟင်ဒီပေဒူမနာရော့ဘီမေလက်ရှေလူဆန်ညော့လေဆော့ရှူတဖာနိပေကရရဲ့တတရီယိုတိုဟေခေရှားအခုခေဇေပရိုပြချက်ရဲ့တဲအလျောက်ကလောမာတိုဖရနာချက်ဖူရှိတခေဟေယာဘိုဘေနီဒူပီတဲဘက်တညာပွဲအကူရဲ့ဖရဟထရဲဘက်တညာနီကကွန်ပတီရှင်းတခင်ညော့အပကနာဘုချိုဖရဆိုရဲ့တဆုစဆုစကီယိုထူထရတမိတချေမအပဆေပနာအစီတိုရောကွန်တီရဲ့မေပြေကြဟောရင်ညော့ဖေလျနီပေတူမီလာဖူရှိတခေပီတဲဘက်တညာပွဲပြေကြထွညော့တဲဘက်တညာပွဲပြေကြထွကရလီဖရနာချက်အပလော့ဖရဟထရစုကွန်တီရဲ့အပဆေနာဘုချိုဖရဆိုတဲရရညော့ဘုထေတူလျိုနီတူအစီချက်ပလော့ပေးတပိုထေတေလျို့ညအကူညော့တရားကင်းစေပရပြချက်ရဲ့မေပလိုပြနစ်ကအိုဘီခန့်လက်အကူဖရလူမြစ်ကျစတီအခွာရနာဖြစ်မီနီတူဖူအရှိတရှဇုအနီတူရင်းညော့ဒါခေပါကရလီကေဖရနာချက်ဖရဟေထယာစုကွန်တီရဲ့မေပြေကြဟော့ရောအဘကနာဖရဆိုရဲ့တဲဆုစီဆုစာကီအိုထုထယာတမီတချေဟဲမှာအဘဆေပါနာဖရဟေထယာစုကွန်တီရှိတီတို့ရောတချူထရဒခိရှိတိရဲ့ဖြစ်တဲ့တရားခုနိပါတို့ယင်းညော့ဥပါဒုဖရမောအပလော့တပေဒူအညေတဲအကုဒူရဲ့ဖြစ်မနေတဲ့ဆွဆက်ဘေးရှိတော်ဖြစ်ခုညော့ငင်းချမ်းရေးဖြစ်စဉ်ရဲ့အခြေအနေတွေကိုလည်းသိဖို့အတွက်လည်းပါတယ်လို့မြို့သမီးတွေကဒီငင်းချမ်းရေးဖြစ်စဉ်ထဲမှာပေါ့နော်ထ
တဲ့ဝင်ဝင်နဲ့ခေါင်းဆောင်မှုခန်းကဏ္ဍကနေပါဝင်နိုင်အောင်လို့ပေါ့နော်ပါဝင်နိုင်အောင်လို့ဒီနီလာခံမှာဆိုရင်လက်ရှိအခြေအနေတွေအဲဆွေးနွေးကြမယ်ပြီးတော့ဒီအဲမြို့သမီးတွေရင်ဆိုင်နေရတဲ့အခြေအနေတွေပေါ့နော်အခြေအနေတွေဆွေးနွေးပြီးတော့ဒီနီလာခံထွက်ရှိချက်တွေကိုလည်းကျွန်တော်တို့ဒီဟိုပါပေါ့နော်ဟို state holder တွေဖြစ်တဲ့ပါဝင်ပတ်သက်တဲ့သူတွေဖြစ်တဲ့အစိုးရတို့လွှတ်တော်တို့တိုင်းနာလက်နက်ကိုင်တို့နိုင်ငံရေးပါတီတို့သူတို့တွေဒီထွက်ရှိချက်တွေနဲ့အကြံပြုချက်တွေကိုပေါ့နော်ပဲစီယုံလုံဆောင်မှုတွေဆက်လက်လှုပ်သွားမှာလှုပ်သွားဖို့အတွက်ကိုလည်းပဲပေါ့နော်ကျင်းပတာဖြစ်ပါတယ်ပေါ့တဲ့ကုတူရဲ့ဖြစ်မိနေတူဘီမေလက်ရှစ်ဆူဆက်တွရှင်ညာဆက်မြော့ရောမေနေတူဘီရှိဒေါ်ဗီမြော့ချစ်ကေဒေါပလတ်မော်ဒူဒီဘိုဟိုလဲမြော့အဘိကရာကေကုဗီမြော့ဆူဆူတော်ဗီမြော့ဖရမ်မော့ဖရတနီစစ်တိရာချာတူကတူမကျနာတဲ့အာညီချင်တောဆူခရစ်ကျောင်းဟာရောတဲ့အာဖရမော့တကြီးအတဲနေကူကဟိနမှာဟောပတိလပနော်တချေပမဂျတီရောအဘိကနတဲ့အိုဆူခရစ်ကဟိနမှာအာဖရမော့ကီနီပါအက်ကလောဟိနမှာဟောလက်ဒူချာချွတ်ချက်နမအက်ကလောဝတ်တဲ့နမမေတေးနော်အဲဒါပြခုတီနပြမော်တဟီအတမြတ်ချီအတပတ်တဲ့နေနမှာခုလူမမတရပြခုတီဟိနမှာအာပတတနီအဲပတမြတ်ချီဟိနမှာပတနီရှုနာတဲ့အာလေဖေးစုလေမစုကခီဝန်ကလမ်ဟာမနနပြမော်တကီတမြတ်ချီဟိနမှာအော်ဒေလော့ပလီမှာအာဟိဗူတီအလေးရီယလစ်တဲ့那里面就差多年嘛，那 promote 机嘛，对面超过两年，我等你过来。promote 是这个月，比特殊生活小看了，别看你被一条道困呀，比这个做个白姑爷，陪我把女儿干了，熬不滴吧，妈咪咪喊你的。နိုင်ငံရဲ့လူဦးရေတဝက်ကျော်ရဲ့အတန်နေမပါဘူးလူဦးရေတဝက်ကျော်ရဲ့ဒီလူတွေရဲ့ဘောနော်ဟိုဒီလူတွေကိုကာကွယ်ပေးမဲ့ဟိုအားလုံးပါဝင်တဲ့ဘောနော်ဒီငင်းချမ်းရေးဖြစ်စရာမဟုတ်နေဘူးဆိုရင်ဒါကပြေဝရတဲ့အဓိပ္ပာယ်ပြေဝရတဲ့ငင်းချမ်းရေးအဲ process မဟုတ်ဘူးဘောနော်နောက်အမျိုးသမီးတွေပါဝင်ခြင်းအားဖြင့်လည်းပြောမယ်ဆိုဒီမိုကရေစီအရာပြောမယ်ဆိုရင်လည်းတရားဝင်မှုရှိတယ်ဒန်းညူညီများရေးများပြောမယ်ဆိုလည်းဒန်းညူညီများမှုရှိတယ်ဘောနော်ဆိုတော့အတွက်အကျိုးသက်ရောက်မှုတွေအများကြီးရှိနိုင်ပါတယ်ဗောပေတပေဒုန်နီလူအကူရဲ့ဖရမောရှိတခေဥပနိကဟောပါတေရောဖရမောရှိတခေဥပနိကယင်းရအရှိစပလမီနီဟောပါတေဟင်းရဖရဖြစ်မေကုကာရူရာနိဖရမောအပလော့မူတမေခုကလော့ဒူရှိတခေဖူအရှိတမြတ်တီဦးနိညဒေလီနိပေပါအားရတဲ့အပိုင်းတွေရှိတယ်လို့အားမရတဲ့အပိုင်းတွေအများကြီးရှိပါတယ်။ဆိုတော့ဟိုအားရတဲ့အပိုင်းကိုပြောရမယ်ဆိုရင်တော့ဒီငိမ့်ချမ်းရေးဖြစ်စဉ်ကြီးတစ်ခုလုံးကိုကျမတို့ကြည့်လိုက်မယ်ဆိုရင်ဒီငိမ့်ချမ်းရေးဖြစ်စဉ်မှာလုပ်နေတဲ့ညီနိုင်ဆွေးနွေးပွဲတွေအာညီလာခံတွေအကုန်လုံးရဲ့နောက်ွယ်ကအင်အားစုတွေကအမျိုးသမီးတွေနဲ့လူငယ်တွေဖြစ်တယ်ဆိုတာကိုကျမတို့တွေ့ရတယ်။အာဒီအမျိုးသမီးတွေလူငယ်တွေရဲ့အင်အားသာမရှိဘူးဆိုရင်ဒီလုပ်ငန်းလည်ပတ်မှုကဒီလောက်အထိချောချောမွေ့မွေ့နဲ့အဆင်ပြေပြေနဲ့ဖြစ်လာနိုင်မှာမဟုတ်ဘူးလို့ကျမတို့ယုံကြည်တယ်အဲ့ဒါဘာဖြစ်လို့လဲဆိုရင်ရုံးအဖွဲ့တွေမှာကြည့်မယ်နီးပညာအထောက်အကူပြုတဲ့အပိုင်းတွေမှာကြည့်မယ်အကျိုးဆောင်တွေလုပ်တဲ့အပိုင်းတွေမှာကြည့်မယ်ဆိုရင်တော့မှကျွန်တော်တို့အမျိုးသမီးတွေနဲ့လူငယ်တွေအများကြီးပါတာကိုကျွန်တော်တို့တွေ့ရတယ်ငင်းချင်းရင်မှာအမျိုးသမီးတွေပါဝင်မှုဟိုအားရတင်တဲ့မှုကတော့မရှိဘူးအဲ့လိုမရှိတာအမျိုးသမီးတွေအားအရေးချင်းမရှိလို့မပါနိုင်တာမဟုတ်ဘူးသူတို့ပါဝင်နိုင်ဖို့အတွက်အခွင့်အလမ်းတွေကနည်းနေသေးတယ်အဲပြောတာလေအရေးချင်းရှိရင်လူမှုရေးနိုင်ငံရေးနားလည်လို့ရှိရင်လုံခြုံရေးအချမ်းဖလောက်ကြီးလေညရာအတန်းကနားလည်ပေါ်လာအဲ့ဒါနားလည်တက်ပါခဲ့အရေးချင်းရှိတက်ပါခဲ့လို့ပြောဒါပေမဲ့အရေးချင်းဘလောက်ရှိရှိဟုတ်ကဲ့လုံခြုံမှုရှိဖို့အတွက်ကိုယ့်ရဲ့မိသားစုနဲ့အပိုင်းပါကလည်းပတ်ဖို့ပြုလို့ရတယ်တော့ပါလို့ဘဝရအခင်းအကျင်းနဲ့ထားဖို့အမျိုးသမီးတွေရဲ့ပါဝင်နဲ့ပတ်သက်ပြီးတော့အခုချိန်ထိရတော့တိတ်အားရစရာတော့မရှိသေးဘူးအာဘာဖြစ်လဲဆိုတဲ့အခါကျတော့အခုအခင်းချင်းကဆွေးနွေးတဲ့ပုံစံအစုအဖွဲ့တွေရဲ့ကိုယ်စားလှယ်ရွေးချယ်မှုအနေထားရကိုကလဲပေါ့နော်အာဒါတွေအကန့်အသတ်ရှိနေတယ်ဒါတော့အဲ့ဒီအကန့်အသတ်စည်းမျဉ်းနေကြမှာရွေးချယ်ရတဲ့အခါမှာအဲ့ဒီအစုအဖွဲ့တစ်ခုချင်းစီရဲ့အဖွဲ့ဝင်တွေရဲ့အနေရေတွက်ရအမျိုးသမီးတွေကပေါ့နော်ဒီကိုယ်စားလှယ်ဖြစ်နိုင်တဲ့နေရာတွေမှာမရှိနေဘူးဆိုလို့ရှိရင်အဲ့ဒီကိုယ်စားလှယ်တွေကဖြစ်မလာဘူးအဲ့ဒါဆိုရင်တော့အမျိုးသမီးတွေကဒီဖြစ်စဉ်တွေမှာပါလာမှာမဟုတ်ဘူးဆိုတော့အဲ့ဒါကြောင့်မလို့ဒီအခုလည်းပြောပြောနေကြရပေါ့နော်ဒီဖွဲ့စည်းဒီကဒီ NCA ပေါ့ NCA ဒီစာချုပ်ကိုလက်မှတ်ရေးထိုးထားပြီးရဲ့လူတွေရဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်စဉ်တွေမှာလိုက်နာရမယ်အကျင့်သုံးရမယ်ပေါ့နော်ဒီမူပေါင်းပေါ့နိုင်ငံရေးဆွေးနွေးပွဲဆိုင်ရာမူပေါင်းထဲမှာလည်းရေးထားတာရှိပါတယ်ဒီနိုင်ငံရေးဆွေးနွေးပွဲတိုင်းမှာပေါ့နော်ဒီကအမျိုးသမီးတွေကအနည်းဆုံး30
30 ရာခိုင်နှုန်းပါဖို့အတွက်ကြိုးပမ်းလှုပ်ဆောင်ရမယ်ဆိုတာကိုရေးထားတယ်။ဆိုတော့အဲ့အစုဖွဲ့တိုင်းဒီဒီနိုင်ငံရေးဒီဆွေးနွေးပွဲတွေကလိုက်နာရမယ်ဆိုတော့ဒီမူပေါင်းမှာရေးထားတဲ့အတိုင်းအားလုံးအစုအသီးသီးတိုင်းသာအ ਨੇ စုံအမျိုးသမီး30ရာခိုင်နှုန်းပါဖို့အတွက်သူတို့ကြိုးပမ်းဆောင်ရွက်မယ်ဆိုရင်တော့ဗောနော်ဒီထက်ပိုပြီးအားရစရာကောင်းလာမှာပါဒီမော့ဆိုဗီမြတော်တမကြီးဒေါပလော့ချ်ကူရဲ့ထေအကရောပုနာပုနာဗမြပုနိဒူပရမီလူပြချက်ရှိခေဟောကျွန်တော်လူချီလက်ဆက်နော်ကျွန်တော်လည်းဖုတ်ချက်ခေရကျွန်တော်လည်းအင်တာနက်ခေဆိုပြီးမှကျွန်တော်လည်းကျွန်တော်ဂျွာရစ်ချမ်းပန်းနေတယ်ဆိုပြီးမှကျွန်တော်ကြောင်ရတဲ့သဘောကိုကျွန်တော်ပြောသေးတယ်ဘာလို့လူချီကကျွန်တော်လည်းဂျွာလာလူတွေကလောင်းလို့ချီကြွားရစ်ရှာနေပါရဲ့ဆိုပြီးမှကိုပါကိုလာလူတဲ့လူရှိတယ်ကျွန်တော်ကဒီအဖက်စီးကျွန်တော်ဦးတောက်ဖို့တည်းဆိုပြီးကျွန်တော်ကိုတောက်လိုက်ရှိခဲ့တော့ကျွန်တော်မျိုးရှိကိုမီတောက်ရတဲ့လာလိုက်ပစ္စာကကျွန်တော်နဲ့ကြွားကငါငါပြီးမှကျွန်တော်ကိုတောက်ခပ်ပြီးမှကျွန်တော်အဲ့ဆိုရှိကလာနေဖို့အမျိုးပဲအဲမျက်ဝေးပေးကြတော့ဗောအမျိုးနောက်မျက်ဝေးပေးနေတဲ့ကတော့လဲလုံးလုံးမရှိသေးပါမလားလားမရှိသေးပါခါလေးအခုဖရမေပရာဟိတအပလော့မှုရှိတဲ့ရဲ့ဘီဒေါတမကြီးဒေါပလော့ချက်အခုရဲ့ဇာနာဘီမတ်စလန်ရောဒက်ကလက်တဖွဲ့မတ်တော်မနေကလက်တဖွဲ့ဟာမေလူနီပက်ထည့်မနာရောဒေါဆွအညေဘွေပေါ်အောညောအောက်တူဟစ်တူဘယ်လိုမျိုးဖြစ်ဖြစ်ဆဲပဲရှိဒီတစ်ခါမရလဲနောက်တစ်ခါပါနောက်တစ်ခါမရမရှိကျွန်တော်လည်းကြည့်ပြစစ်ပြီးမယ်အမျိုးစီရှိပါအာနာညရီနာရှိလူရှိုဘီမေလက်ခဲကစ်စ်တာဟောမနာရော့ယေတနာရဲ့တေခွညကစ်စ်ရှစ်တို့ရောရှစ်တပဲနိပါဒူနာထေပေါ်အေပေါ်အိုတို့တပြတဲ့ဆက်တကောနေပရဲဟင်းနီတူရှိနောကာဟီကာရှိကာတော့လဲအမနေတော့ရှိနေချင်းညနေရှိတာနဲ့နောက်တော့ဗောပါကြောက်လိုက်ရှိကျွေးလာလူဘောနောက်ပြီးတော့နွားဗတ်တောင်းချတယ်မဖြစ်စစ်တာနဲ့နောက်တာပေတေတကအထကနာပိရရောပွေပြမှုဖေတော့အပေါ်မြစကပေတေတကရှင်တဲ့လော်ပလီတေမူပဲရှိ